မင်္ဂလာပါ exploit deployment ကိုထောက်ကူအများကြီးပေးတယ် control အကြောင်းလေးကိုဆက်လေ့လာရအောင် document ထဲမှာသူ့အကြောင်းတွေအကုန်ရေးထားတယ် document ကိုခုမှစဖတ်မဲ့သူတွေဆိုရင်နားလည်ဖို့ခက်လိမ့်မယ်ဒါပေမဲ့ AI ကို document လင့်ပေးပြီးရှင်းခိုင်းလို့လည်းရတယ်ကျွန်တော်ကတော့သုံးမှုတဲ့ဒီ control function တွေနဲ့ document ဖတ်ပုံတွေကိုနည်းနည်းရှင်းပြသွားမှာပါ control က CTL နဲ့ exploit deployment အတွက်ရည်ရွယ်ပြီးထုတ်ထားတဲ့ library ဖြစ်ပြီးသူ့မှာ command line လေးတွေလည်းရှိတယ် ဆိုကုတ်ကိုသိချာကြည့်မယ်ဆိုရင် pwn တဲက init ထဲမှာ pwn.top-level ခေါ်ပြီး top-level.py ထဲမှာတော့ pwn-lib တဲကရှိသမျှ function တွေအားလုံး import ခေါ်တာတယ်အဲ့တော့ import pwn လို့ရေးလိုက်ရင် function တွေကိုလွယ်လွယ်ကူခေါ်သုံးလို့ရပါတယ် pwn-lib တဲက command line တွေကိုကြည့်ကြည့်အောင်ဒါတွေက terminal ကနေဒီတိုင်းခေါ်သုံးလို့ရတယ်အသုံးများတဲ့ command တွေကိုလေ့လာကြည့်ကြမယ် chat accc က chat security ဖြစ်ပြီး security setting ကိုစစ်ပြီးလောလောဆယ်ကြည့်ရမှာက stat executable ဖြစ်မှာ stat တဲက instruction တွေ run လို့ရမှာ nh ကိုကြည့်ရင်လည်း unknown နဲ့ nh ဆိုတာ no execute ဖြစ်ပြီး stat တဲက data တွေကိုမ run အောင်လုပ်ပေးတယ်တခြား program တွေရှင်းကြည့်မယ်ဆိုရင် nh ဆိုတာ no execute enable ဖြစ်နေပြီးတာမန် overflow နဲ့တော့လုပ်လို့မရတော့ဘူး circuit list ကလည်းအသုံးများပြီးသူ့အကြောင်းကိုသိချာသိရဖို့ document မှာဖတ်ကြည့်ရတယ် offset ကိုရှာဖို့ input ကိုသူက pattern ကြကြနဲ့ထုတ်ပေးတယ်ကောင့်ဆိုတာကထုတ်ရမယ့်အရေးအတွက် using မှာကြည့်ရင်ကောင့်က option မလို့ဒီတိုင်းရေးအောင်ပဲရလာတဲ့ payload ကို GDB မှာထည့်ပြီး offset ရှာမယ် RBB value ကို copy ပြီး cycle ရဲ့ -locus ဆိုတဲ့ option နဲ့ရှာလိုက်ရင်64ရပြီးတော့RBB ရဲ့နောက်မှာ RIB ရှိရဆိုတော့82က offset ပဲကျွန်တော်တော်တော်ကျန်တာရတိတ်မသုံးရဘူးစိတ်ဝင်စားတဲ့ဆို document ကိုဖတ်ပြီးကိုယ့်ဘက်ကကိုဆက်လေ့လာသွားလို့ရတယ် pwn library ထဲမှာ function လေးတွေဆက်ကြည့်အောင် CTF ပုံစံနဲ့တူသွားအောင်ကျွန်တော်က pwn server ထောင်လိုက်မယ် server အတွက် netcat တို့ socket တို့သုံးလို့ရတယ်ကျွန်တော်ကတော့ဒီ CTF server မှာသုံးနေကြဖြစ်တဲ့ zenith d ကိုသုံးမယ်သူက network service တွေကို manage လုပ်ပြီးရဲ့ super server တစ်ခုပါဒီ document ထဲမှာ setup လုပ်နေကြဆိုပေမဲ့အခု local မှာပဲထောင်လိုက်မယ်အရင်ဆုံး zenith d ကို install လုပ်မှရမယ်ပြီးရင် etc အောက်က zenith.d ထဲမှာ config လုပ်ရမယ် file တစ်ခုစောက်လိုက်မယ်ကြားတဲ့ name ပေးလို့ရတယ်နော်ဒီမှာတည်ထားမှာ user ပဲအမှန်ဆို permission တည်တံ့ပေးထားတဲ့ user create လုပ်ပြီးထည့်ရမှာအဲ့ဒါမှ share ရသွားလဲဒါ secure ဖြစ်နေအောင်ပါပေါ့စေ့ပြီးပြီဆိုရင် zenith d ကိုစလိုက်မယ် server MPUB NC နဲ့ချိန်ပြီးစမ်းကြည့်မယ်ပေါ့က6လေးလုံး okay ကျွန်တော်ရေးနေကြ intro code လေးနဲ့ဆက်ပြီးမိတ်ဆက်ပေးမယ်ဒါကဘယ် challenge တိုင်းမှာမဆို run ရလွယ်ကူစေတယ် command line ကနေ argument ကိုယူပြီးတော့ remove ဆိုရင် remove ဆိုတဲ့ function က IP နဲ့ပေါ့ကိုသွားချိန်တယ်ဒါကတော့ flash ယူတဲ့အခါနဲ့ server ကိုစမ်းကျင်တဲ့အခါမှာသုံးတယ်နောက်တစ်ခု GDB attach ဆိုတဲ့ function က browser ID ကို GDB နဲ့ဖွင့်ပေးတယ်အသေးစိတ်ကိုတော့ document ထဲမှာကြည့်အောင်ပါရမယ့် parameter က target ဖြစ်တဲ့ browser ဖြစ်ပြီးGDB secret လေးကလည်းအတော်လေးသုံးဝင်တယ် GDB မှာထည့်ရမယ့် command တွေကဒီမှာတစ်ခါရဲထည့်ထားလို့ရတယ် low level ကိုဒီဘက်ထားလိုက်တာကအခုလိုမျိုးအောက်ပုတ်ကိုအသေးစိတ်ပြterminal အသစ်ဖွင့်မယ်အစားတချမ်းကို GDB နဲ့ဖွင့်လို့ရတယ်အဲ့လိုလုပ်ဖို့ tmap ဆိုတဲ့ terminal multiplexer ကိုသုံးလို့ရတယ်ကျွန်တော်ကတော့ terminal အသစ်ပွက်လာတာကိုပို့ကြိုက်တယ်300တာပိုးလွယ်တယ်ဘာမှမပိုင်တော့ဒါပုံမှန်လိုပဲ run နေပါတော့ပြီးတော့ interactive က user interactive မူနဲ့ရောက်သွားပြီး keyboard က input ပေးလို့ရသွားတယ် share ရသွားတဲ့အခါမှာဒါအတော်လေးအသုံးဝင်တယ်နေပါအောင် ELF ကျန်ခဲ့ပြီအခုပိုင်းတွေက ELF အမျိုးအစားဖြစ်ပြီးသူနဲ့သက်ဆိုင်တဲ့ information တွေလည်းရှိတယ်အဲ့ဒါကို ELF နဲ့ဆွဲထုတ်လို့ရတယ်သူ့မှာလုံးနိုင်စံတွေအများကြီးရှိပြီး document ထဲမှာအသေးစိတ်ရေးပြထားတယ်content နောက်ပိုင်းတွေကတော့ ELF ပါလာတဲ့ document ထဲမှာ
တိမ်ပြီးနောက်ပိုင်းတွက်ချက်ဖို့အတွက်သုံးတယ်အဲ့ဆို by information တွေပါလဲကြည့်ရအောင်အဓိကဖြစ်တဲ့ architecture OS little endian လား basic endian လား32 bit လား64 bit လားကြည့်လို့ရတယ် ELF ကအသုံးဝင်တဲ့ function တွေကလည်းရှိသေးတယ် ELF တော့ function က function နဲ့သက်ဆိုင်တာအကုန်ရှာလို့ရတယ် symbol ကတော့ win function ရဲ့ address ရှာပြီးရယ် win address ရပြီဆိုတော့ offset ရှာရအောင် GDP မှာ manual ရှာလို့ရတယ်အခုလိုကုန်းနဲ့လည်းရှာလို့ရတယ် cyclic က command line အနေနဲ့သုံးလို့ရဆိုဒီလိုလဲသုံးလို့ရတယ်200က LAN ဖြစ်ပြီး n equal to 8ကရှစ်လုံးစီမတူအောင်ထုတ်ခိုင်းတဲ့ pattern LAN ဖြစ်တယ်32 bit ဆိုရင်တော့ n ကိုလေးထားမှရမှာအဲ့ဒါမှလေးလုံးစီမတူအောင်ထုတ်ပေးမှာဗျအဲ့ဒီ pattern နဲ့ထုတ်ထားတဲ့ payload ကို import ပေးပြီး program ခရက်သွားပြီးစောင့်ရမယ်ပြီးတော့ wait function ကအဲ့လိုမျိုး process ပြီးသွားတဲ့အထိစောင့်ပေးနိုင်တယ်အဲ့ဒါမှကိုယ်ဆိုတဲ့ file လေးထွက်လာမယ်နောက်ကကဏ္ဍတွေကတော့ process ID တွေအဲ့ဒီကို file ထဲမှာ program ခရက်တုန်းကဖြစ်သွားတဲ့ memory register တွေနဲ့အခြေအနေအားလုံးမှတ်တမ်းတင်ထားတယ် return address ရောက်မှခရက်သွားတာဆိုတော့ step pointer ဖြစ်တဲ့ ISP က return address ကိုထောက်ထားမှာဖြစ်တယ်အားကြောင့် code.isp ရဲ့ value ကိုယူပြီးရင် cyclic file နဲ့နေရာအတိအကျကိုရှာလို့ရတယ်ဒါဆို offset ရပြီနောက်တစ်ခါထပ်ရှာကြမလို့တဲ့အတွက် offset မှာပဲဓာတ်ရိုက်ထည့်ထားလိုက်တော့မယ်64 bit မှာတစ်ခုခုလုပ်ဖို့ဆိုရင် ROB gadget တွေလိုတယ်အဲ့ဒီအတွက်ပူစရာမလိုဘူး binary အကြောင်းကုန်ပါတဲ့ ELF လေးကို ROB function နဲ့ထည့်လိုက် ROB ကလိုတာအကုန်လုပ်ပေးလိမ့်မယ် byte တွေထည့်မယ်ဆိုရင် row ကိုသုံးလို့ရတယ် ROB တော့ win ဆိုတာက ROB ရဲ့နောက်မှာလိုချင်တဲ့ function ကိုရေးလိုက်တာတကယ်လို့ main လို့ရင် ROB တော့ main လို့ရေးလို့ရတယ်ထည့်ချင်တဲ့ parameter တွေကိုဆင်လိုက်ထည့်လိုက်သူကလိုအပ်တဲ့ ROB gadget တွေကိုသူ့ဘာသူရှာလိုက်မယ် payload ကပြီးပြီဆိုတော့ ROB.done နဲ့ပါတဲ့ information ကြည့်လို့ရတယ် input အနေနဲ့အတန်းလိုက်ကြီးထည့်ချင်ရင် ROB.chain ကိုသုံးလို့ရတယ်ကဲအဆင်ပြေသွားပြီဆိုတော့ server နဲ့ဆန်းကြည့်ရမယ် Okay ကျွန်တော်နောက်ပိုင်းဗီဒီယိုကြရင် code တွေ command line တွေမရှင်းတော့ပဲ hacking concept တွေကိုပဲအလေးပေးပြီးရှင်းတော့မယ်ဘာလို့လဲဆိုတော့ code တွေ command line တွေက AIM ကိုရှင်းပြခိုင်းလို့ရတယ် document တွေဖတ်လို့လည်းရတယ်နောက်ဗီဒီယိုကြမှာပြန်တွေ့မယ်ငါကောင်းလို့လေးလာမပြတ်ဟဲ့လျက်ပါ